Mingala Bashi, Jangon Kitikani, Pianle Juzo Lai Pari, a good tissapi metteringaro, Kito down Siskango, Kia Pianle, think by Tetteringo Tissapi Wami. Sitaga, Natal Sachakunema, Lila Joja, Tusis and Taikai, Lelo Songshon Gayati, Kito down Sitaskango, Kia Ika, Lisa and Naija Taikabi, Mila Toya Janima, Pianle, think by Nangavari, Kito Sakanji, Jadama. လေးရ32ရှိအား6月7日နဲ့2024မိနစ်32ချိန်မှာတိုင်ပိုင်ရှင်လင်းပြီးစီ16ရက်ရှိလာ2026မှာခုခံကတရားစနလ32ချိန်မှာလက်လွတ်ခဲ့ရတဲ့ဂီတုံကမန္တာပန်ဖြစ်ပါတယ်ထိုးစစ်အချိန်49နာရီသာကြာပါတယ်ဟုကချင်းစည်ရေးသတင်းရှင်မြစ်ကပြောပါတယ်တခြားကချင်းစည်ရေးသတင်းရှင်မြစ်တို့ကလည်းဂီတုံကိုရပါပြီနည်းမြေရှင်းလင်းရေးဝင်နေပါတယ်ဒါကကရိုင်အတွက်တိတ်ကောင်းတဲ့ခွန်အားလို့ယုံကြည်ပါတယ်ဟုပြောပါတယ် KIU ဆောင်တော်တော်လိုင်းရဲ့တက်များကဂီတုံတောင်စစ်ကန်ပါဝင်စစ်ကောင်စီတက်စကန်များကိုမေလ၄ရက်ညနေပိုင်းမှာစတင်ထိုးစစ်ဆင်တိုက်ခိုက်ပြီးမေလ6ရက်မွန်းတဲချိန်မှာသိမ့်ပိုင်နိုင်ငံချင်းဖြစ်ပါတယ်။နေ့လယ်12နာရီမိနစ်20မှာဂီတုံကုန်းစခန်းကိုရပါပြီအပြည့်ရှင်းလင်းလိုက်ပါပြီအကုန်ရှင်းလင်းလိုက်ပါပြီသူတို့စကားစတပ်ဖွဲ့ဝင်များထွက်ပြေးသွားတာပါငါတို့လက်နက်ကြီးနဲ့မရေမနာဖြစ်တော့မခံနိုင
ကျောင်းသားများကိုစုံစမ်းနေစေဖြစ်ပါတယ်။လိုင်းစာကိုလက်နက်ကြီးနဲ့ပစ်နေတဲ့စကံတရုတ်နယ်စပ်နဲ့အနီးဆုံးစကံဒါကစီရေးအကြောင်းနေမြေဆုံးမှုအကြောင်းအရှင်းအရေးပါတယ်ဟုကချင်စီရေးသတင်းရှင်မြစ်ကပြောပါတယ်။ ကီတွန်တပ်စခန်းဟာ2019ခုနှစ်နှစ်ကုန်ပိုင်းကကီအိုင်လက်လွတ်ခဲ့ရတဲ့တပ်စခန်းဖြစ်ပါတယ်။2019ခုနှစ်မှာစစ်တပ်ကလေးကြောင်းလက်နက်ကြီးအင်အားအလုံးရင်းဖြင့်ထိုးစစ်ဆင်တိုက်ခိုက်ရာလေးလကျော်အကြာမှာစစ်တပ်ကသိမ်းပိုက်ခဲ့ခြင်းဖြစ်ပါတယ်။ထိုစဉ်ကကချင်လွတ်လပ်ရေးဖွဲ့ ကီတွန်တပ်စခန်းဆုံးရှုံးခဲ့ရပြီးတဲ့နောက်ခုနှစ်နှစ်ကျော်အကြာမှာကီအိုင်ကပြန်လည်ထိုးစစ်ဆင်ခြင်းလည်းဖြစ်ပါတယ်။နမ်ဆန်ရဲ့မြေကြီးနာကြားကမလီယန်ကကန်တောင်ရန်တို့ကအရှိတ်ဘက်တောင်ကျော်ကာကန်ပွန်တို့ဆမာလို့ရှိတဲ့အဲ့ဒီတောင်ကျော်မှာအဲ့ဒီနံမရီထက်ဂီတုံကိုလူသိများတယ်။ဂီတုံမှာ2019နှစ်လောက်ကလနဲ့ချီတိုက်ခဲ့ကြဘူးတဲ့။ရှစ်နှစ်အကြာ2020ခုနှစ်ရောက်တော့ကာကန်
ကိုတင်ပြနိုင်ခဲ့ခြင်းဖြစ်ပါတယ်အခုတိစက်ပေးမဲ့တရင်အကြောင်းကတော့ ရေဦးမြို့ဝတွင်စစ်တပ်ကအမျိုးသား29ခုကိုထပ်မံပေါ်တာဆွဲဖမ်းဆီးခံရသူ80ကျော်ထိရှိလာပြီးပြည်သူများနေဘက်ပါအပြင်းမထွက်ရဲတော့ဘဲမြို့ပေါ်မှာတိတ်ဆိတ်နေတဲ့တရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရေဦးမြို့ပေါ်မှာစစ်တပ်ကအမျိုးသား29ခုကိုထပ်မံပေါ်တာဆွဲဖမ်းဆီးသွားပြီးဖမ်းဆီးခံရသူ80ကျော်ထိရှိလာကပြည်သူများနေဘက်ပါအပြင်းမထွက်ရဲတော့ဘဲမြို့ပေါ်မှာတိတ်ဆိတ်နေကြောင
ကျွန်တော်တို့ရဲ့ဖန်စီခံရသူ၈၀ကျော်တိရှိလာပြီဖြစ်ကြောင်းသိရပါတယ်။အဆိုပါဖန်စီထားတဲ့အမျိုးသား၈၀ကျော်ကိုလက်ရှိအချိန်ထိရေဦးမြို့ပေါ်ရှိအထက်ကတက်ကြောင်းမှဖန်ထားပြီးမုံရမျိုးရှိအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုပို့ဆောင်ခြင်းမရှိသေးကြောင်းထို့ပြင်အကြမ်းဖက်စစ်တပ်ကစစ်သား၈၀ကျော်ရဲ့ထပ်မံဖန်စီမှုများပြုလုပ်မည်ဟုတတင်းများထွက်ပေါ်နေခြင်းကြောင့်ပြည်သူများဟာနေဘက်
ကျောင်းသားများလိုက်ဆွဲနေတာနေရည်နေကလည်းတနေ့ကောင်ဖန်းနေတာဘိုးအောင်ဇေယရက်ွယ်အောင်မင်္ဂလာရက်ွယ်အောင်ဆန်းရက်ွယ်နဲ့ရေဦးကုန်းရွာကအမျိုးသား20ခုနှစ်ဦးထပ်မနေထပ်မံဖန်းစီခံခဲ့ရတဲ့ရေဦးမြို့ကမနက်မိုးလင်းကလေးကညမိုးချုပ်အထိမြို့ပြကြီးလိုဖြစ်နေပြီးလမ်းပေါ်မှာစစ်ခွေးတွေချေရှုပ်နေတာကလွဲလို့ကြမ်းရှိပြည်သူတွေကလည်းအပြင်သိပ်မထွက်ရဲကြတော့ဘူးဟုရေဦးချေပြူပြည်ပန
ဒီနေ့ကတော့ဒီကနေ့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 ဒီန
ပါဆောင်တိုက်ပွဲကိုလာတဲ့ရဟယင်ကိုပြစ်ချနိုင်ခဲ့ဟုကယင်းနီစည်ရည်တရင်ရင်မြစ်ပြောတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကယင်းနီပြည်ပါဆောင်မြို့နယ်တိုက်ပွဲမှာစစ်ကောင်စီရဟယင်တစီကိုကယင်းနီပူပေါင်းတပ်ဖွဲ့ကမေလ6ရက်မနက်မှာပြစ်ချနိုင်ခဲ့ကြောင်းကယင်းနီစည်ရည်တရင်ရင်မြစ်ကပြောကြားပါရယ်။ဆက်နယ်ပေါလာတဲ့ဒေသကြီးတွေအဲ့ဒီမှာဖုန်းလိုင်းမရဘူးစက်ကြီးနဲ့
ပြောကြားပါတယ်ပုံချောင်းအတိုင်းဖားချောင်းမြို့ကိုလာတဲ့ရဟယန်တစီကိုကင်းနီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရဲ့တအူကလလာတာကယန်ပီအန်အက်ပြူအားတက်မှမနက်7:00နာရီခွဲမှာပြစ်ချခဲ့ခြင်းဟုတနင်းရှင်မြစ်တအူကလည်းပြောပါတယ် ကယင်းနီအမျိုးသားများကာကွယ်တဲ့KNDF တာဝန်ရှိသူကလည်းဟုတ်ပါတယ်ဒီနေ့ဆက်တနိုင်ွယ်လောက်မှာဖားဆောင်ဘက်ကိုလာတဲ့စစ်ကောင်စီရဟယင်ကိုပြစ်ချနိုင်ခဲ့တာပါဟုဆိုပါတယ်ရဟယင်ပြတ်ကြောင်ပြစ်ချနိုင်မှုအခြေအနေကိုညနေပိုင်းမှာအချက်လက်များပုံမိုရရှိနိုင်သည်ဟုလည်းပြောပါတယ် ၂၀၂၃ဇွန်လ၃၀ရက်ကလည်းစစ်ကောင်စီရဲ့KAW တိုက်လေယာဉ်တစ်စီးကိုပြစ်ချခဲ့ပြီးကယင်းနီပြည်နယ်ဗိုလက်ခဲမြို့နယ်ရွာသိမ်းမြို့နယ်ကွင်းနဲ့တမိုင်ခွဲကန်အကွာတန်လွင်မြကန်းဘေးမှာပြတ်ချခဲ့ကြောင်းကလလာတာအဖွဲ့ကပြောထားပါတယ်။အဆိုပါတိုက်ခိုက်မှုမှာစစ်ကောင်စီရဲ့တိုက်လေယာဉ်မှုဗိုလ်မှူးကြီးတော်စင်နဲ့ဗိုလ်ကြီးတော်စင်နဲ့ဗိုလ်အောင်ကျော်ဖြူတိုက်ဆုံခဲ့က
PNDF ကပြစ်ချနိုင်ခဲ့ပူပါတယ်အဆိုပါတက်လီမှုဖြစ်တဲ့အသက်43နှစ်အရွယ်ပုံမှုခိုင်တန်မှုကိုကရင်နီတပ်ပေါင်းစုကဖမ်းမိထားပြီးဥပဒေကြောင့်အရာအရေးနေကြောင်းကရင်နီပြည်သားကာလအုပ်ချုပ်ရေးကောင်စီ IEC ကအသိပေးထားကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ဆွန်ဘရာဘွန်စစ်ကောင်စီစကန်ကို KA နဲ့ပူးပေါင်းဖွဲ့သိမ်းပိုက်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ကိုလိုက်ရှင်းနေတဲ့တရင်ကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ပူတာအိုခရိုင်ဆွန်ဘရာဘွန်ရှိစစ်ကောင်စီစကန်ကို KAI နဲ့ပူးပေါင်းတပ်ဖွဲ့ကမက်လ9ရက်နေ့မနက်ပိုင်းကစဝင်ရောက်သိမ်းပိုက်ခဲ့ကြောင်း KAI ရှိတန်းတရင်ချင်းမြစ်ထံကသိရပါဗျ။ဆွန်ဘရာဘွန်စကန်ရပြီးဒီမနက်9နာရီနဲ့6နာရီကြားလောက်ကစကန်ထဲစဝင်နိုင်ပြီးစစ်ကောင်စီတွေမနေ့ညကလေးကထွက်ပြေးသွားကြပြီလို့ KAI ရှိတန်းတရင်ချင်းမြစ်တို့ကပြောပါဗျ။အဲ့ဒီစစ်ကောင်စီစကန်မှာစစ်ကောင်စီစကန်ကထွက်ပြေးသွားတဲ့စစ်ကောင်စီတွေကိုလိုက်လံရှင်းလင်းနေစေဖြစ်ပြီးတိမ့်ပိုက်တင်းစီထားတဲ့စစ်သုံးဆောင်တွေပတ်သက်ပြီးအတိအကျမသိရသေးဘူးလို့ဆိုပါတယ်။ဆွန်ဘရာဘွန်ရှိစစ်ကောင်စီစကန်ကိုပြီးခဲ့တဲ့မတ်လ18ရက်ကစတင်က KIA နဲ့ပူးပေါင်းတပ်ဖွဲ့ကဒုစစ်ဆင်တွားရောက်တိုက်ခိုက်ခဲ့ပြီးနှစ်လခန့်ကြာဝင်းရံပိတ်ဆို့ထားရကယမန်နေ့မေလ4ရက်နေ့ညမှာစစ်ကောင်စီတွေထွက်သွားတာလို့ဆိုပါတယ်။အဲဒီဆွန်ဘရာဘွန်စစ်ကောင်စီပြူဟာစကန်မှာခလာရ46ခလာရ139နဲ့ပြည်သူစစ်တို့ပူးပေါင်းအင်အား200ဝန်းကျင်ရှိကြောင်း KIA ရှိတဲ့အတိုင်းဝိုင်းစီကသိရပါဗျ။ဆွန်ဘရာဘွန်မြို့ရင်းရှိစစ်ကောင်စီရဲစခန်းကိုတော့ပြီးခဲ့တဲ့မတ်လ16ရက်နေ့က KIA နဲ့ပူးပေါင်းတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရပါဗျ။